ခုမြင်တွေ့နေရတာကတော့စစ်သားတွေမိဝင်ရှိုးခဲ့တဲ့ရှီဘုံမြို့နယ်တဲကညောင်မင်းသားရွာနဲ့ကန္တာကုန်းရွာမြင်ကွင်းပဲဖြစ်ပါတယ်။ပြီးခဲ့တဲ့နိုဝင်ဘာ29ရက်နေ့မနက်ပိုင်းကစစ်သား60ခန့်ဟာရှီဘုံမြို့နောက်ဘက်14မိုင်ကွာမှာရှိတဲ့ဒီရွာနှစ်ဘာကိုမိဝင်ရှိုးခဲ့တာဖြစ်ပါတယ်။ညောင်မင်းသားရွာအဝင်မှာဒေသခံကာကွယ်ရေးအဖွဲ့တွေခုခံတိုက်ခိုက်ခဲ့ပေမဲ့လက်နက်အင်အားကွာဟလို့နောက်ဆုတ်ပေးခဲ့ရတယ်လို့ဒေသခံကာကွယ်ရေးသမားတစ်ယောက်ကပြောပါတယ်။지금포항마댄나마스다리가도정말나아마어제자보내공역과마띄는시야래아깨내고싸비소가와라소가라도예보내다고했을때다고서예보내기대다가야쌓쌓해야돼이게예보내쌓쌓해야되면신나이세분이나오잖아싸비보내공역과싸비시야정말나오죽어와보내공역과싸비시야미시오비자마고바라가다대표다피자아무로고바가아마냐고자그냥쏘쇠야되고တပ်ဖွဲ့တွင်မှာတော့ကာကွယ်ရေးအဖွဲ့တွေဘက်ကတည်ဆုံးသူမရှိခဲ့ပေမဲ့ဒဏ်ရာရရှိသူအချို့ရှိတယ်လို့ပြောပါတယ်။စစ်သားတွေဟာညောင်မင်းသားရွာကိုမီးရှို့ပြီးတဲ့နောက်မွတ်စလင်ကြီးရွာဖြစ်တဲ့ကန္တာကုန်းကြီးရွာကိုထပ်မံစီးနှင်မီးရှို့ခဲ့ပါတယ်။စစ်သားတွေမီးရှို့ခဲ့တာကြောင့်ဒီရွာနှစ်ရွာကအင်ဂျင်122လုံးမီးလောင်ပြာကျသွားပါတယ်။အဲ့ရနေမှာညောင်မင်းသားကနေကျွန်တော်တို့ရွာဘက်ကိုလှည့်လာတာရွာကိုစပြီးတော့2 နာရီထိုးတော့မီးရှို့ပါတယ်။ကျွန်တော်တို့အဖွဲ့တွေကတော့ဘေးကနေပဲကြည်နေရတာပေါ့ဗျာကျွန်တော်တို့အဖွဲ့က၄နာရီခွဲတော့ရွာထဲကိုဝင်ပြီးမှတစ်ခါပြန်ပြီးမီးတွေညှိရတော့အေးကြီးအင်းငေါင်းနေကြမယ်ပေါ့ဗျာရွေးရတော့ရွေးရမဟုတ်ဘူးသူတို့လမ်းဥတည်သွားတဲ့အကုန်တန်းစီပါသူတို့ရှုပ်သွားရတာလေအကုန်အင်းကြီးငေါင်းနေပဲပြည်ဒေသခံ9000လောက်ဟာတောတောင်တွေထဲမှာရှောင်တိန်နေထိုင်ကြရပြီးဒီကနေ့အထိရွာတွေကိုပြောင်းဝင်ရကြသေးဘူးလို့ဆိုပါတယ်။ဒါကလည်းတော့မဖြစ်နေတာ။တောတောင်ကြီးပုံကြီးကိုကြောင်းသူတောတောင်ကြီးအင်အားစုကြီးပြောပြပြောင်းအောင်လာကြည့်ရတယ်မပြောမနာလက်လက်နဲ့မတိုက်နိုင်တဲ့ခါကျတော့ဆိုပါတယ်လို့ရှိရှုပ်ပြီးတော့လက်လက်ကိုဆက်ပြီးဒီဒီလိုညမနေချက်တာဒီလိုဒီဆင်းရဲမွဲတွေလို့ရှိရင်တောတောင်ကြီးကိုသူတိုင်မမမလုပ်နိုင်အောင်ဒီလိုဆင်းရဲမွဲတွေအောင်လို့ဘယ်လိုပေါ်ချရှာတယ်။ဒီတောတောင်ကြီးအင်အားစုနဲ့ပြောမစဲဒါကကသူကြည့်ရတယ်မှာဟိုပြောမစဲတော့ဒီမောင်းနေချောက်ချက်ကနေဆူထူတော်နဲ့ဆက်ပြတ်ကူတော့လူကြည့်သူတွေကအဲ့လောက်ကြည့်တော့ခံတိုက်ဖို့တော့နိုင်ရည်ဆိုတော့နည်းတယ်သူတော့ဘာဖြစ်မလဲကိုကြွရတာကတဏ္ဍာရုံးမှာရှိတဲ့လူကြည့်နေနေရောတော်တော်ရင်အားလုံးအိမ်ပေါင်းဝင်တဲ့အားလုံးကဂျိုင်းကြီးတွင်းနေတွင်းနေတဲ့ဆိုတော့အဲ့လိုစားရပါတယ်